နနဲ့မာနလေးတွေကိုစီထားရကြသည်ဘယ်ရောက်မှကိုနောက်မပါဘူးတရားလေးတွေရှိသေးခြင်းသည်ငါပိုင်နာငါရဲ့ဥစ္စာငါဆိုတဲ့အတ္တဆွဲလျှော့ပါအိုးချင်းနာချင်းတည်ခြင်းအကြောင်းအရာရှောင်လွဲမရဘူးလူဘဝလေးမှာခန္ဓာကျွေးအသက်ကိုမပြီးခင်တန်တရားမှာကောင်းမှုကြိုးစားဖြင့်ရခဲ့တဲ့လူဘဝကနာမှာဒါနသီလပြည့်စုံပြီလားဗျာ